တရုတ်ကွန်မြူနီပါတီဗဟိုကော်မတီနိုင်ငံရေးဘျူရိုအဖွဲ့ဝင်တရုတ်နိုင်ငံသား၏ဝန်ကြီးဝမ်ယီသည်မြန်မာနိုင်ငံဒုတိယဝန်ကြီးချုပ်နှင့်နိုင်ငံသား၏ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတန်းဆွေနှင့်ဒေသဆန်တော်ချင်း2024ခုနှစ်ဩဂတ်14ရက်ကနေပြီးတော့မှတွေ့ဆုံဆွေးနွေးခဲ့ပါတယ်။အဲဒီလိုတွေ့ဆုံဆွေးနွေးရမှာဝမ်ယီကလွန်ခဲ့တဲ့နှစ်ပေါင်း80ကျော်ကြာကာလမှာနိုင်ငံတကာအခင်းအကျင်းမြည်တို့ပင်ပြောင်းလဲစေကာမူတရုတ်မြန်မာနှစ်နိုင်ငံသည်အတူအဆိုပြုခဲ့တဲ့ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးဘူကြီး၅ရက်၏စိတ်ဓာတ်ကိုအစဉ်အမြဲလက်ကင်ထားပြီးနိုင်ငံကြီးငယ်မခွဲကြဘဲဒန်းတူညီမျှဆက်ဆံမှုအပြန်အလှန်ဖိမကူညီမှုရဲ့စံနမူနာကိုပြသခဲ့ကြောင်းပြောကြားခဲ့ပါတယ်။မြန်မာနိုင်ငံသည်တရုတ်နိုင်ငံနဲ့အတူဆွေမျိုးပေါက်ဖို့အခြေကြီးတိုးပွားစေဖို့ဆက်လက်ဆောင်ရွက်သွားမှာဖြစ်သလိုအပြန်အလှန်ထောက်ခံအားပေးမှုအပြန်အလှန်ကူညီမှုတွေနဲ့ရှေ့ဆက်ပြီးတရုတ်မြန်မာအေးတူပူမြအတိုင်ဝန်တည်ဆောက်မှုစင်စက်မပြတ်ဖွံ့ဖြိုးတိုးတက်ရေးအတူတကွတွန်းအားပေးဆောင်ရွက်သွားလိုကြောင်းဝန်ကြီးကပြောကြားခဲ့ပါတယ်။ပြောင်းလဲရှုပ်ထွေးနေတဲ့ယနေ့ကမ္ဘာကြီးမှာတရုတ်နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုဟာကမ္ဘာရဲ့ငြိမ်းချမ်းရေးခွန်အားတိုးဝါလာမှုနဲ့တည်ငြိမ်မှုအကြောင်းတရားအားကောင်းလာခြင်းဖြစ်ကြောင်း20ကြိမ်မြောက်တရုတ်ကွန်မြူနီပါတီဗဟိုကော်မတီတတိယအကြိမ်မြောက်မျက်နှာစုံညီအစည်းအဝေးကိုမကြာမီကအောင်မြင်စွာကျင်းပနိုင်ခဲ့ပြီးတရုတ်နိုင်ငံသည်ပြုပြင်ပြောင်းလဲမှုများကိုဗတ်စုံတဆင်တို့နက်နက်ဆိုင်ဆိုင်ဖော်ဆောင်သွားရန်အစင်းမြင့်ဆိုရှယ်လစ်ဈေးကွက်စီးပွားရေးစနစ်ကိုတည်ဆောက်ရန်အရေးသွေးမြင့်ဖွံ့ဖြိုးတိုးတက်ရေးနှင့်အစင်းမြင့်ပြည်ပတကားဖွင့်လှစ်ရေးကိုတွန်းအားပေးရန်အတည်ပြုခဲ့ကြောင်းရှင်းမှတရုတ်မြန်မာပူးပေါင်းဆောင်ရွက်မှုအတွက်အခွင့်အလမ်းသည့်စွမ်းအားသင့်များဖော်ဆောင်ပေးမှဖြစ်ကြောင်းပြောကြားခဲ့ပါသည်တရုတ်နိုင်ငံသည်မြန်မာနိုင်ငံနှင့်လက်တွဲကရန်ဝန်နေပိုလန်မှအတူတကွတည်ဆောက်ရေးကိုနက်ဆိုင်စွာပူးပေါင်းဆောင်ရွက်ရန်ကမ္ဘာလုံးဆိုင်ရာအဆိုပြုချက်ကြီး၃ရပ်ကိုအကောင့်ထဲပေါ်ရန်တရုတ်မြန်မာအေးတူပူမြအတိုင်းဝန်တည်ဆောက်မှုတည်ငြိမ်စွာစင်စစ်မပြတ်တိုးတက်လာစေရန်ဆန္ဒရှိကြောင်းနှစ်နိုင်ငံအနေနဲ့အဆင့်မြင့်ဆက်ဆံရေးထိန်းသိမ်းထားပြီးနိုင်ငံ၏အရာအပြန်အလှန်ယုံကြည်မှုကိုမြင့်တင်ရမှာဖြစ်ကြောင်းရင်းနှီးနှင့်သဘာဝတန်ခွေပိုင်လိုင်းများလုံခြုံချုံးမွေ့စွာလက်ပတ်နိုင်ရေးစီးပွားရေးဈေးငွေများတည်ဆောက်မှုကိုတည်ငြိမ်မှုသင့်လျော်မှုရှိစွာမြင့်တင်ဆောင်ရွက်ရမှာဖြစ်ကြောင်းလုံခြုံရေးပူးပေါင်းဆောင်ရွက်မှုကိုအားဖြင့်ကနေဆက်ဖြတ်ကျော်ရာဇဝတ်မှုကိုအတူတကွပူးပေါင်းတိုက်ဖြတ်ရမှာဖြစ်ကြောင်းနေရာဆိုင်ပြုရေးစာဒီကဏ္ဍတွေမှာပူးပေါင်းဆောင်ရွက်မှုအရှိန်ဟုန်မြင့်တင်ကမြန်မာနိုင်ငံပြည်သူတွေရဲ့နေထိုင်မှုဘဝပုံမကောင်းမွန်လာစေရေးအားဖြည့်ပေးရမှာဖြစ်ကြောင်းဝန်ကြီးကပြောကြားခဲ့ပါတယ်။ဒါမဲ့နှစ်မှာတန်တမန်ဆက်ဆံရေးထူထောင်သည့်85နှစ်မြောက်နှစ်ပတ်လည်အထိမ်းအမှန်အခွင့်အလမ်းမှာဂုံပြူပွဲအခမ်းအနားတွေကျင်းပကယဉ်ကျေးမှုဖလှယ်မှုများနီးကပ်အောင်ပြည်သူချစ်ကြည်ရေးအခြေခံအုတ်မြစ်ကိုခိုင်မာအားကောင်းအောင်ဆောင်ရွက်ရမှာဖြစ်ကြောင်း၎င်းကပြောကြားခဲ့ပါတယ်။ဦးတန်းဆွေကမြန်မာတရုတ်နှစ်နိုင်ငံဆက်ဆံရေးတမိုင်ဟာရှီလျာယာနက်ဆိုင်ဒီဆွေမျိုးပေါက်ဖို့ချစ်ကြည်ရေးတည်ရှိကြောင်းဒါမဲ့နှစ်မှာတရုတ်မြန်မာတန်တမန်ဆက်ဆံရေးထူထောင်သည့်85နှစ်မြောက်အထိမ်းအမှန်အခမ်းအနားတွေကိုနှစ်နိုင်ငံအတူကျင်းပမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။မြန်မာနိုင်ငံဟာတရုတ်နိုင်ငံနဲ့ဆက်ဆံရေးကိုအထူးအလေးထားကြောင်းတရုတ်နိုင်ငံနဲ့မူဝါဒကိုခိုင်မာစွာလက်ကင်ထားကြောင်းဂျဝန်နေပိုလန်မှအဆိုပြုချက်ကမ္ဘာလုံးဆိုင်ရာအဆိုပြုချက်ကြီး၃ရက်နဲ့လူသားမျိုးနွယ်အေးတူပူမြအတိုင်းဝန်အတွေးခေါ်ကိုထောက်ခံပါကြောင်းတရုတ်နိုင်ငံနဲ့အတူအလွှာအသီးသီးမှနီကက်တီဆက်ဆံရေးထားရှိသွားလိုကြောင်းစီးပွားရေးစင်းကြံမှုပေါင်းအောက်မှစီမံကိန်းကြီးများတည်ဆောက်ရေးကိုအရှိန်မြင့်တင်ရန်လေယာဆိုင်ပြုရေးစွမ်းအင်ခရီးသွားစသည့်ကဏ္ဍတွေမှာနက်ဆိုင်စွာပူးပေါင်းဆောင်ရွက်သွားရန်မြန်မာတရုတ်အေးတူပူမြအတိုင်းဝန်ပုံမှုများပြသောအကျိုးရလဒ်များရရှိရေးတွန်းအားပေးပြီးမြန်မာပြည်သူတွေရဲ့အကျိုးကိုဖော်ဆောင်သွားလိုကြောင်းမြန်မာနိုင်ငံအနေနဲ့နိုင်ငံအတွင်းရှိတရုတ်နိုင်ငံစီမံကိန်းများလူပုဂ္ဂိုလ်များ၏လုံခြုံရေးကိုအလေးထားကာကွယ်ထိန်းသိမ်းသွားမှာဖြစ်သလိုမြန်မာတရုတ်နယ်စပ်လုံခြုံရေးနဲ့တည်ငြိမ်အေးချမ်းရေးကိုလက်တွေ့ကာကွယ်ထိန်းသိမ်းသွားမှာဖြစ်ပြီးနိုင်ငံဖြတ်ကျော်ရာဇဝတ်မှုတွေကိုတရုတ်နိုင်ငံနဲ့အတူတိုက်ဖြတ်သွားမှာဖြစ်ကြောင်း၎င်းကပြောကြားခဲ့ပါသည်နှစ်ဖက်အနေနဲ့လမ်းချမ်းဘဲကောင်ပူးပေါင်းဆောင်ရွက်မှုနဲ့ပတ်သက်လို့အမြင့်ချင်းဖလှယ်ဆွေးနွေးခဲ့ကြရာအေးချင်မြောင်းခေါင်းဆောင်များအစည်းအဝေးမှာရရှိခဲ့တဲ့အရေးကြီးတဲ့သဘောတူညီမှုကိုအကောင်အထည်ဖော်ရန်လမ်းချမ်းဘဲကောင်နိုင်ငံများ၏အေးတူပူမြအတိုင်းဝန်တည်ဆောက်ရေးပန်းတိုင်ကိုအခိုင်အမာထားရှိရန်လမ်းချမ်းဘဲကောင်ပူးပေါင်းဆောင်ရွက်မှုကိုတွန်းအားပေးကအောင်မြင်မှုရလဒ်များပုံမှုရရှိအောင်ဆောင်ရွက်ရန်တည်ငြိမ်ရေးဖွံ့ဖြိုးတိုးတက်ရေးနှင့်ဒေသတွင်းပေါင်းစည်းရေးကိုပူးတွဲမြှင့်တင်ရန်သဘောတူညီခဲ့ကြကြောင်းသိရပါတယ်ခင်ဗျာ။